မီးကိုမမီးယုံကြည်နေမယ်နော်အဲ့ဒီယုံကြည်မှုကိုမဖြတ်ပါဘူးလို့တမီးဂရိပေးရမယ်ဂရိနော်မမီးဘဝမှာလေတမီးအဖေါ်ရလွယ်ဘယ်ယောက်ကျမ်းသာကောင်းတာမဟုတ်ဘာမှမဆိုင်တော့ဆိုပေမဲ့ဒယ်ရီကတမီးရဲ့ဖေပါတမီးနဲ့တားဖတ်တော်တယ်လေမမီတခါတလေမျက်ရည်ဝဲငါချင်နပ်ပါတယ်မေတုံးဒီလိုတော့ကိုကိုဖြစ်တမမေးမဒီကလေးနဲ့နေပြီမတော်သိကြပါရဲ့နော်တော်ဝင်ဒုက္ခမြမယူမှာနံပါတ်1ဖြစ်စေရမယ်